့ကျွန်တော်ထီးတာပြီးတော့ကျွန်တော်တော့ပဲထီးတာမဟုတ်ဘူးတိုင်းနိုင်ငံလုံးကထီးတာမန်နေဂျာအားမပေးကြတာမှလည်းဟုတ်ဟိုနောက်ဆိုတော့ထုတ်ပြန်တာတဲ့ဥပဒေမင်းနေအောင်ငွေကိုထီးတာကျွန်တော်တော့ဥပဒေကိုအဲ့ဒါတော့မချိုက်တာကျွန်တော်အောက်ချုပ်မှုကျွန်တော်ရဲ့ရွေးချယ်တဲ့ NLD ကအောက်ချုပ်မှုကိုလိုလိုရှင်းတာအဲ့ဒါကျွန်တော်မချိုက်လို့တိုင်းနိုင်ငံလုံးရဲ့လည်းချိုးပြန်တာတဲ့ဥပဒေနဲ့ညီတော်ဒီလိုလုပ်ပြရမှာလေဟုတ်တယ်ဟုတ်တယ်ဘယ်လိုပါနဲ့ဆိုရင်မလုံးနဲ့လေဟုတ်တယ်ကျွန်တော်မေးမယ်နော်လက်ရှိထုတ်ပြန်ညီတော်ရဲ့ဥပဒေဆိုတာပြီးဖို့လာတာမဟုတ်ဘူးကြီးလေနော်အဲ့ကျွန်တော်လည်းဒီပြဖို့ကျွန်တော်ကတန်ဖိုးတီးတာအဲ့ဒီတီးတယ်နော်ဟုတ်တီးတယ်နော်ဟုတ်တီးတယ်အေးဟုတ်ပြီအမတော့မရဘူးအေးရလို့အကုန်လုံးတီးတယ်ရိုက်ကွာဓာတ်ပုံရိုက်တာမြင်သေးမလားဒီအောင်လို့ဆိုခါဒီသားစဘောက်ချက်မှာလဲတဏ္ဍာလုံးမထဏ္ဍာထည့်တာမဟုတ်တဏ္ဍာလုံးတီးနေတာကျွန်တော်ပြောမယ်ကျွန်တော်နာမည်သန်းလင်းမန်းရန်ကုန်တူနာတကဆဆိုင်နေကြနော်ဆုံးနေတော့ဘယ်လိုလဲတော့တမုတ်တည့်ရစီဒီကောက်ဒီနည်းနဲ့တည့်ရမလားဒီကောက်ဆေးချောင်းတက်ကတူဆေးတက်ကတူကကောင်းပဲကောင်းလဲတီးတာပဲရန်ကုန်တက္ကသိုလ်အသေးချောင်းတက္ကသိုလ်ဟုတ်တယ်ဟုတ်ဘာလို့တိရလဲမင်းနေကြတာဆန္ဒထုတ်ဖို့အဲ့ဒါပဲလေညတောင်းမနေနဲ့ဘာလို့ထောက်ဒီညယူချင်းမေးတော့မဟုတ်ပါဘူးအဲ့ဒါဘာလို့တိရဆိုလာမင်းလို့လေခဏဘာလို့တိရလဲနေကြတာဆန္ဒထုတ်ဖို့ပါလေအဲ့ဒါပဲလေဆန္ဒထုတ်ဖို့တာပဲရှိတယ်ခေါ်ထုတ်တာပဲကျွန်တော်လည်းကြီးနေဗျာကျွန်တော်လည်းအိမ်ကြီးကြတိုက်ရပါအိမ်ကြီးဟုတ်ကဲ့ကောင်းပါတော့ဟုတ်ဟဲ့ဟုတ်ကဲ့ဗျာဟုတ်